Okay, TBH Labs နဲ့ကြိုဆိုပါရစေ။အခုလေးပဲ Global Impact ပွဲကတော့ပြီးသွားပြီ။ဆိုတော့ကျွန်တော်ဒီနေ့မှာကြီးညာသွားတဲ့အထဲမှာ Samsung ရဲ့ Galaxy Note 20 ရဲ့ Note 20 Ultra ရဲ့အကြောင်းကိုကျွန်တော်ဒီနေ့ first look လေးပြောလိုက်အောင်။တခုကြိုပြီးတော့ disclaimer လုပ်ထားချင်တာကဒီ video ကကျွန်တော်တို့ Global Impact မတိုင်ခင်တည်းကရိုက်ထားတာဖြစ်တဲ့အတွက်ဒီ video ရိုက်နေတဲ့အချိန်မှာကျွန်တော်တို့ Global Impact ကိုမကြည့်ရသေးပါဘူး။ဆိုတော့ကျွန်တော်တို့ပြောလိုက်တဲ့အထဲမှာအမှားလေးတချို့ပါကောင်းပါနိုင်တယ်။မလုံလောက်တာလေးတွေဖြစ်ကောင်းဖြစ်နိုင်တယ်။ Global Impact မှာထည့်ပြောသွားတဲ့အရေးကြီး feature တွေကျွန်တော်တို့ဒီ video လေးမှာထည့်မပြောလိုက်တာမျိုးတွေလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဆိုတော့ video လေးကိုစပါမယ်။ကျွန်တော်အနေနဲ့ဒီ Samsung Galaxy Note 20 Note 20 Ultra ကိုကင်လာတာခုနဲ့ဆို couple of weeks တော့ရှိပါပြီ။နောက်တာပါ။ကျွန်တော် MKBH မဟုတ်ပါဘူး။ကျွန်တော်တို့ Samsung ရုံမှာနိုင်ပိုင်းလေးပေါ့နော်။အဲ့တော့စမ်းကင်ခဲ့ရတယ်။ဆိုတော့ကျွန်တော်တို့အဲ့ဒီနိုင်ပိုင်းလေးအတွင်းကင်လိုက်ရတဲ့အချိန်မှာရလိုက်တဲ့ခံစားချက်တွေထင်မြင်စချက်တွေကိုကျွန်တော်ဒီနေ့ပြပြသွားမှာဖြစ်ပါတယ်။ဆိုတော့ Note lineup မှာဒီနှစ်မှာမနှစ်တုန်းကလိုမျိုးပဲ flagship Note lineup မှာနှလုံးရှိပါတယ်။မနှစ်တုန်းကလည်းမတူတော့တာ Note 10 Note 10 Plus ဆိုပြီးတော့မဟုတ်တော့ဘဲနဲ့ Note 20 Note 20 Ultra ဆိုပြီးတော့ဖြစ်သွားပါတယ်။ကျွန်တော်တို့ခုသိထားမိတာဒီမှာ Note 20 က Note 20 လို့ခေါ်ထိုက်ရလားပေါ့နော်။ Note 20 Lite နဲ့နည်းနည်းများပိုတူနေသလားလို့ကျွန်တော်တို့ခံစားမိတယ်။ဘာလို့လဲဆိုတာကိုပြီးတော့မှဆက်ပြီးတော့ပြောပြမယ်။ Samsung ဒီနေရာမှာသူတို့နာမည်ပေးတဲ့နေရာမှာပို့ပြီးတော့ consistent ဖြစ်သွားအောင် S20 lineup တုန်းကလိုမျိုး consistent ဖြစ်သွားစေခြင်းနဲ့အတွက်သူတို့ Ultra ဆိုတဲ့နာမည်ကိုဒီနေရာမှာထည့်ထားတာပါ။ပြောရမယ်ဆိုလို့ရှိရင်တော့ Note 20 Ultra ဆိုတဲ့ကောင်ဒီ Note 10 Plus ရဲ့ဆက်ပါ။ Note 20 ကိုကျွန်တော်တို့ဒီနှစ်မှာဘာဖြစ်လို့အရင်ကြီးအားမရလဲဆိုတာကိုရှင်းပြမယ်။ပထမတစ်ချက်ကသူ့ရဲ့ body မကောင်းတော့မဟုတ်ပါဘူး။မိုက်တာတော့မိုက်ပါတယ်။ဒါပေမဲ့ plasticky ဖြစ်တယ်လို့ကျွန်တော်တို့ခံစားမိတယ်။အနောက်ဘက်က texture သူကဒီနေရာမှာiPhone 11 Pro Max တို့ Google Pixel တို့အဲ့လိုမျိုး texture မျိုးလေးသုံးတာဒါပေမဲ့အဲ့ဒီနှစ်ကောင်စလုံးရဲ့ texture ရဲ့ခံစားချက်ကိုတော့မမှီဘူးဆိုလိုချင်တာအရင် premium ဖြစ်တယ်လို့မမြင်ဘူးနည်းနည်းလေး premium ဆန်တဲ့ plastic လို့ကျွန်တော်တို့ခံစားမိတယ်ပြီးတော့နောက်ဘက်မှာအခုမြင်တဲ့အတိုင်းပဲကင်မရာ3လုံးပါမယ်အရှေ့ဘက်မှာလည်း notch တွေချင်းတွေ notch တော့မဟုတ်ဘူးအဲ့ဒါကိုဘယ်လိုခေါ်မလဲနှစ်ဖူးစည်းပေါ့အဲ့ဒီနှစ်ဖူးစည်းတွေအောက်ကချင်းနေရာတွေကကြီးတင်တာထက်နဲ့ပိုကြီးတယ်လို့မြင်တယ်အဲ့ဒီကောင်တွေရဲ့အလယ်မှာရှိတဲ့ display ကလည်း 1080p 60Hz ပဲရပါတယ်ဆိုတော့ Note 20 ရဲ့ဈေးကဘယ်လိုဖြစ်မလဲဆိုတာကိုတော့အခုချိန်မှာမသိရသေးဘူးဆိုပေမဲ့တေချာတော့10သိန်းကတော့ကျော်မှာပါပဲ10သိန်းကျော်တဲ့ device တစ်ခုမှာ 1080p 60Hz ဆိုတာဒီခေတ်မှာလက်ခံနိုင်စရာမဟုတ်တော့ပါဘူး display quality မကောင်းဘူးလို့မဆိုလို့ဘူး display quality ကတော့ကောင်းတယ် specification မှာတော့ဘယ်နည်းနဲ့မှမရှင်းနိုင်ဘူးအပြီးတော့ Note 20 ဆိုမှတော့သူ့မှာလည်း S Pen ပါတယ်သူရဲ့ S Pen က Note 20 Ultra ရဲ့ S Pen နဲ့အတူတူပဲအဲ့ဒါတော့ plus ပါ S Pen ကိုသူတို့မလျှော့ထားဘူးပေါ့ဆိုတော့ကျွန်တော်ဒီဗီဒီယိုမှာ Note 20 အကြောင်းဒီလောက်ပဲပြောချင်တယ်သူ့ထက်ပိုပြီးတော့ spotlight ပေးလို့ကောင်းတဲ့ Note 20 Ultra ဘက်ကိုလှည့်ပါမယ် Note 20 Ultra သူ့ကိုကန်ရတာ bulky တော့အနေနဲ့အများဖြစ်စေပဲဒါပေမဲ့ကျွန်တော်အမြင်ထဲမှာ S20 Ultra တုန်းကထက်ဆိုင်တော့အများကြီးပိုပြီးတော့ refine ဖြစ်သွားတယ် S20 Ultra တုန်းကပေါ့ပွားရောင်းကြီးနဲ့အထက်မှာဂလောင်ဆန်နေတဲ့ခံစားချက်မျိုးကို Note 20 Ultra မပေးတော့ဘူးဒါပေမဲ့ကျွန်တော်တို့မကြိုက်တဲ့ AR မကင်မရာဘက်မြည်ရတော့ရှိနေတော့မယ်ဒီတစ်ချက်မှာတော့ Note 20 လောက်ကျွန်တော်တို့အားမရဘူးလို့ပြောရမှာပေါ့ Note 20 မှာတော့ကင်မရာဘက်ကခက်သေးသေးပါပါပဲ Note 20 Ultra မှာတော့ AR မကြီးပဲဆိုတော့အဲ့ဒီကင်မရာဘက်မြည်ရဲ့အထဲမှာတို့ကင်မရာ array တွေကိုကျွန်တော်တို့အခုဒီမှာပြထားတဲ့အတိုင်းပဲတက်ပေးထားတယ်စိုင်းရိုက်ကြည့်တဲ့လောက်ကတော့တော်တော်လေး color accurate ဖြစ်တဲ့ပုံတွေကိုထုတ်ပေးနိုင်တယ်ဒီ day ပိုင်းမှာတော့အကောင်းဆုံးလို့ကျွန်တော်တို့မမြင်ဘူးဒါပေမဲ့ကျွန်တော်တို့သုံးလိုက်တဲ့ unit တွေဒီ preparation unit တွေဆိုတော့အတိအကျတော့မပြောနိုင်သေးဘူးကျွန်တော်တို့လက်ထဲကို final version ရောက်လာပြီကျွန်တော်တို့လည်းတစ်လနှစ်လစမ်းသုံးပြီးပြီဆိုလို့ရှိရင်တော့ဒီအဖြေထွက်လာမှာပေါ့နော်သေချာတာတော့အရင်တုန်းကထက်ပိုပြီးတော့ natural ဖြစ်တယ် white balance တွေမှန်တယ် dynamic range ကောင်းတယ် okay အရှိတ်ဘက်ကိုလှည့်မယ်အရှိတ်ဘက်မှာဒီကြီးမားလာတဲ့ screen ပါမယ်punch hole လေးကအရင်ကထက်တောင်ပိုတီးသွားတယ်လို့ကျွန်တော်တို့တော့ခံစားမိတယ် Quad HD Plus 120Hz display ဒါပေမဲ့မနေ့တုန်းကလိုမျိုးပဲအဲ့နှစ်ကောင်ကအတူတကွပူးတွဲမနေထိုင်ဘူး 120Hz လို့ချင်း Full HD နဲ့ပဲရမယ် 60Hz အထိဆင်းနိုင်တယ်ဆိုမှသာ Quad HD ကိုသုံးလို့ရမယ်ဆိုတော့အဲ့လိုလုပ်ထားတာကလည်းသူ့ရဲ့ battery capacity ကြောင့်ဖြစ်နိုင်တယ်သူ့ရဲ့ battery capacity ကအရင်အကြီးမဟုတ်ဘူးဒီ device တွေရဲ့ size နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်သူတို့ရဲ့ battery တွေကတော်တော်လေးကိုသေးပါတယ် Note 20 Ultra S20 Ultra ရဲ့ battery capacity ကိုတော့မမှီဘူးဗျဒါပေမဲ့ One UI ရဲ့ optimization တွေဘာတွေကဘယ်လိုလာအောင်မလဲအဲ့ဒါကျွန်တော်တို့လည်းမပြောပြတတ်ဘူး SoC ဒီအပိုင်းကတော့အကြီးအကျယ်ကိုကျွန်တော်တို့နိုင်ငံခြား reviewer တွေနဲ့ကျွန်တော်တို့ရဲ့အမြင်နဲ့ကွဲပြားမဲ့အချက်ပါ
US based reviewer တွေအနေနဲ့ကတော့သူတို့က Snapdragon 865 Plus ကို base လုပ်ထားတဲ့ Note 20 Ultra တွေကိုသူတို့ review လုပ်ရမယ်ကျွန်တော်တို့အနေနဲ့ကျတော့ Exynos 990ပေါ်မှာအခြေခံထားတဲ့ Note 20 Ultra တွေကို review လုပ်ရမယ်အားလုံးပဲသိထားကြတဲ့အတိုင်းပဲ SoC ကွဲတဲ့အတွက် performance gap ရှိမယ် camera performance မှာလည်းကွဲပြားချက်ရှိမယ်ပြီးတော့ကျွန်တော်အကြောက်ဆုံးတစ်ချက်က battery မှာလည်း performance မှာကွဲပြားချက်ရှိမယ်အခုချိန်မှာတော့အတက်မပြောနိုင်သေးဘူးနည်းနည်းလေးတော့ doubt ဖြစ်တယ် keep up မှာလုံနိုင်မှာမလားလို့စိတ်ပူမိတယ်ပေါ့ဗျာဆိုတော့ကျွန်တော်တို့ကို Samsung ကဒီ unit တွေပေးကင်တဲ့အချိန်မှာတော့ brief လုပ်ပေးရတဲ့လောက်ကတော့ feature တွေတော့အများကြီးပိုပါလာတာမျိုးမတွေ့ရဘူးimpact မှာတော့ပြောရင်ပြောသွားလိမ့်မယ်ပေါ့နော်ဆိုတော့ပြောသွားခဲ့ရင်လည်းဒီဟာကိုဖယ်ပြီးတော့နားထောင်ပေးပေါ့ Samsung ကအရင်ကလိုမျိုး feature rich ဟိုဟာလုပ်လို့ရတယ်ဒီဟာလုပ်လို့ရတယ်ဆိုတာမျိုးဦးစားပေးတာထက်ဒီနှစ်မှာနည်းနည်းလေးပို့ပြီးတော့ attention to detail လေးတွေများဂရုစိုက်လာသလားလို့ကျွန်တော်ခန်းစားမိတယ်ဒီဖုန်းကိုကန်ရတဲ့ခန်းစားချက်ဒီဖုန်းပေါ်မှာရှိမဲ့ကိုယ့်ရဲ့ emotion အဲ့ဒါတွေကိုပို့ပြီးတော့ဂရုစိုက်လာပေးတယ်လို့ခန်းစားရတယ်ရော့ in ဆိုပြီးတော့ feature တွေကိုပါဇက်ထဲထိုးသွင်းပြီးကျွေးနေတဲ့ပုံစံမျိုးမခံစားရတော့ဘူးမြန်မာနိုင်ငံမှာဘယ်ဈေးနဲ့ရောင်းမယ်ဘယ်အယောင်တွေရမယ်ဘယ်တော့ရမယ်အဲ့ဒါတွေတော့မသိရသေးဘူးသိရပြီဆိုတာနဲ့ကျွန်တော်တို့ update လေးတွေကိုတော့တင်ပေးပါမယ်တေချာကတော့ Note 20 ရော Note 20 Ultra ရောကဈေးသက်သာမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ Samsung ရဲ့လုံးဝ flagship line နဲ့ဖြစ်နေလို့ပါဆိုတော့ Snapdragon 865လောက်မှ performance မရှိတဲ့ဖုန်းတစ်လုံးကို30ဝန်းကျင်နာကပ်ပြီးတော့ဘာဖြစ်လို့ပေးဝယ်မလဲအဲ့ဒီမျိုးကိုထုတ်เสียရှိတယ်အဲ့ထဲအဖြေတစ်ခုကတော့သူ့ရဲ့ S Pen ကြောင့်ပါသူ့ရဲ့ S Pen ကကျွန်တော်တို့အရင်တုန်းကထက်ပိုပြီးတော့ latency နည်းလာတယ်အရင်တုန်းကထက်ပိုပြီးတော့ paper ပေါ်မှာရေးရတယ်ဆိုတဲ့ခန်းစားချက်မျိုးကိုပေးလာတယ်အရင်တည်းကလည်းကောင်းပြီးသားပါဒါပေမဲ့ဒီနှစ်မှာတော့ပိုကောင်းလာတယ်လို့ကျွန်တော်တို့ခန်းစားမိတယ်ဒါပေမဲ့အဲ့ဒါနဲ့ထပ်ပြီးတော့မေးခွန်းထုတ်เสียရှိတာကဘယ်နှစ်ယောက်ကဒါကိုသုံးမှာလဲသုံးပြီပဲထားပါဦးဝယ်လိုက်ပြီးတော့တစ်ပတ်လောက်ပဲသုံးမှာလားတောက်လျှောက်သုံးမှာလားအဲ့ဒါတွေတော့အများကြီးမေးခွန်းထုတ်เสียရှိပါတယ်ဆိုတော့လောလောဆယ်မှာတော့ကျွန်တော်တို့ TBH Labs ပြောနိုင်တာဒီ Note 20 Ultra နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာမေးခွန်းတွေအများကြီးရှိတယ်မတိကျမှုတွေအများကြီးရှိတယ် doubt တွေအများကြီးရှိတယ်ဒါပေမဲ့အခုချိန်မှာမကောင်းဘူးလို့ဆိုလိုချင်တာလည်းမဟုတ်သလိုကောင်းတယ်လို့ဆိုလိုချင်တာလည်းမဟုတ်သေးပါဘူးဆိုလိုချင်တာကိုသဘောပေါက်လိမ့်မယ်လို့ထင်ပါတယ်ဆိုတော့ review ကြလို့ရှိရင်ကျွန်တော်တို့ Note 20 Ultra ရဲ့အသေးစိတ်ကျွန်တော်တို့ကန်ရတဲ့ခန်းစားချက်တွေ real life scenario တွေကိုပြန်ပြီးတော့ပြောပြပေးပါမယ်ဒီနေ့မှာတော့တော့ပါပဲနောက်နေ့မှတွေ့တာပေါ့တကယ်တမ်းကတော့C Flip ဘာညာ C4 ဘာညာကိုလည်းထည့်ပြောချင်တာဒါပေမဲ့အဲ့ဒါတော့ကျွန်တော်တို့မမြင်လိုက်ရတဲ့မပြောလိုက်နိုင်ဘူးဆိုတော့အဲ့ဒါကိုသက်သက်ဗီဒီယိုတစ်ခုလုပ်ရင်လုပ်မှာပေါ့ I don't know bye bye